ကျွန်တော်ကတော့သူကြီးစင်းဆောင်ပါဗျာအတက်ကတော့30ပင်းရှိပါပြီကျွန်တော်ကဟာ medium value မှာလို့ခေါ်တဲ့ unit change ပြင်ဆောင်ပါတော့ပြင်ဆောင်ဟိုဟာ server wind down အဲကျွန်တော်အဲရောဟာနိုင်ငံတော်ကံဒီမှာစပြီးတော့ခံစားရတာပါဗျာဒီဟာဒါသွေးပြင်ဆောင်ဖြစ်တဲ့ညောင်းကရောက်ကလာမှာရှိတဲ့ဟာဆရာမကြီးတော်ကြီးရပြီးတော့ဆရာကြီး join ဒီနဲ့ဒီမိတ်ဆက်ပေးခဲ့တော့ဗောမိတ်ဆက်ပေးခဲ့ပါလေအဲအဲ17လပိုင်းမှာကျွန်တော်မြောက်ကလာစီးမှာ2000လောက်ခံပြီးတော့ဆရာကြီး join ဒီနဲ့ပြည့်စက်ပြီးတော့တော့တလာပိုင်းမှာအဲတလာပိုင်းမှာအဲအိန္ဒိယနိုင်ငံကော်လကတာကဆရာကြီး join ဒီနဲ့2000လောက်စပြီးတော့ခံခဲ့ပါတယ်ဆရာကြီး join ဒီနဲ့ကျွန်တော်က autologous stem cell transplant လို့ခေါ်တယ်အဲအဲ bone marrow transplant ကိုဒီဆရာကြီးနဲ့ဟွာပြည့်တယ်ဗောနော်ဒီတလာပိုင်းခဏပဲကျွန်တော်ဟိုအိန္ဒိယဆလာရောက်တော့ဟိုဆရာကြီးနဲ့အဲဆရာကြီးနဲ့ဆလာရဲ့ဆရာကအစဉ်ပြေချောင်းမှုတွေနဲ့ပဲဟိုကုသမှုအစဉ်ပေးခဲ့ပါခင်ဗျာအဲ့တော့ဆရာကြီးကိုကျွန်တော်ကျေးဇူးအများကြီးနဲ့တင်ပါတယ်ပြီးတော့အိန္ဒိယမှာအစားအသောက်ဟိုတကြဒီအစားအသောက်တွေပါရအစားလိုက်ရဆရာကြီးတို့ဟိုကိူးဆိုင်ပေးခဲ့ပါတယ်ပြီးတော့24နာရီပြီးတော့ဟိုဒီတိုက်တဲ့အချိန်မှာဟိုနက်စတေးပါရီရတယ်24နိုင်စတန်းပါတော့เนาะတော့အစလာရအစင်ပြီပြီနဲ့ဒီဟိုပြခဲ့တယ်ဆရာကြီးနဲ့ ACD ဆေးရောကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ Okay just one more question ask him if any another Myanmar patient have blood any cancer he would recommend him to go to SCG or not ကျွန်တော်ဒီတော့ဗောနသွေးကင်ဆာအပြင်တခြားအဲ့ဒီဟိုတခြားရောဂါတွေဗောန ACG ဆေးသွားကြတော့အစားအသောက်ရအောင်ပြေပါတယ်ကျွန်တော်တို့မြန်မာတွေတို့ဒီအစားအသောက်အနေတိုင်းဗောနပြီးတော့ဒီဒီဆေးမှာရှိတဲ့ဆရာဝန်နေရာလဲအားလုံးရောကောင်းပါတယ်ခင်ဗျာဒီအစားအသောက်ရအောင်ပြေပြီးနေပဲကျွန်တော်လည်းဒီဟိုဆရာကြီးကျေးဇူးနဲ့ဗောနအစားအသောက်ရအောင်ပြေပြီးချောင်းဝင်တဲ့ဖြတ်တန်းနိုင်ခဲ့ပါတယ်ခင်ဗျာ